ကြရတဲ့ငါအကျင့်လုံးမဟုတ်တာလို့ရှုပ်ကိုရှုပ်ကြံနေရင်ကြံနေရင်ပြီးရဲ့နောက်ငါကရည်စားထားချင်းတဲ့ချိန်မှာနောက်ကြအွန်းနောက်ကောက်ကြနာရီလက်တန်းနေကိုရွှေ့ချင်းတော်သူတွေးပြပြခက်ပြီးခုဆိုဆွေးမြေပြေးတွေကိုကြိုးစားမမြင်နိုင်တော့ဘူးနောက်ကြရဲ့ချင်းလည်းမပြင်းနိုင်တော့ဘူး